ကဲဝေးစတင်ပါလေလာပြီပါဟောလို့ရှိတယ်ဝေးလေးရေထဲပဲအောင်ရေဦးရေကဲလက်အော်ပါလက်အော်ပါလက်အော်ကပ်ပြီးတော့စပစ်ပါလေတောင်းလို့ရေလိုက်ပါဝေးလိုက်ပြီးရေတော့ရေတော့လည်းခံပါကအောင်းပိုင်းနဲ့ညီလေး လက်အော်ပါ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 
เยอะกว่าดีกว่าเบอร์เร็วเลยเบอร์เร็วดีกว่ามาแล้วก็แล้วก็ตัวก่อนเอาเร็วๆชิ้นเร็วกว่ามาแล้วก็เป้งเมียมาดูละโอ้บ่เปียวันละบ่เสร็จคงป่าวนี่ล่ะเนาะวันละคือได้นะเนาะเสร็จคงป่าวนี่บ่ได้เฮ้ยโคตรป่ะโอ้อ๋อไอ้กลัวเลยเมียไม่ใช่เหรอเนาะแล้วโอ้มาอ๋อเนี่ยจับไม่ได้ไม่ได้เอาไปแล้วกูดีกว่าเนาะโอเคเปล่าเนาะกัจจีบะก็ป่องนี่แล้วป่ะเนี่ยก็ไม่รู้จะ18บาทเนาะโอเคมงคลบาโอเคอาบิเนี่ยเนาะโอเคป่ะไปป่ะเชฟป่ะจ๋ายี่อ๋อป่ะเอาไล่ลงกันมาเลยเดี๋ยวชาญีก็ยกไปกูตีนี่เฉยเลยเอามามาเยอะแล้วกูแกทุกคนดูดอกออโต้ตะลงเนี่ยไต่บ้านเนี่ยเอามาดิละละมาละเอาบ่โอ้ชิชิบ่รู้มาเซ่บ่ล่ะเนาะนี่ละบ่เดี๋ยวมันจะไปโพสต์ให้เลยใช้เสียจาไปบ่าเดี๋ยวไปบ่มาเนาะกุ้ยมีแต่ยิงจู้ทะไล่บ่กว่าฮะเนี่ยมีเฮ้ยเอาเอ๊ะกะดีแล้ววงวาชิบะละกูวาชิบะละคนดูละตัดแซ่บจ้ะนอกปานเนี่ยนอกปานเนี่ยโอเคกุ้ยยาดูวะเดี๋ยวกูจะทําละบ่ได้กูยากุ้ยจะกูนอกเลยก่อนฮะเดี๋ยวต้น19นะเนาะไปได้ๆมาเก้3วะมาเราเป็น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 เราเฮ้ยเดี๋ยวเดี๋ยวเดี๋ยว
3ပါလားနော်6ဟုတ်တယ်ကိုတော်တဲ့စားပြီးပြည့်ရတယ်နော်ဘယ်လိုပြီးပါကွာဘယ်လိုလဲဘာလို့တော့တော်တဲ့စီကိုဘာလို့တော့ဒီကောင်ကလာတော့မလို့ဆောင်းလို့ဘယ်လိုပါဘာလို့မိုးရလို့ခွေးရင်းရင်းနဲ့တော့ဘာလို့မလုပ်ရှိဘူးဘယ်လိုလဲဇေတော့ဒီကနေပဲနော်ဟုတ်တယ်ဟုတ်လားခုနမိုးတော့ကြမူလာ7ပါလာပြီးတော့ကျောင်းလာဟိုဘက်ကဟုတ်ကဲ့ပါအချင်းချင်းပြန်มาပါတော့ဘောတဲ့ဘွယ်မရှိသေးပါဘူးမင်္ဂလာပါဦးမင်းစောကြီးဘောစီမှာသူ့လိုကတော့ဘောနဲ့ဘောစီရဘောစီကတော့သူ့မူလာ7ကိအမျိုးသားရထားခဲ့ရယ်နော်ခြီးွားတယ်မ2 3ပါ2 3ကိုဆက်ခွန်ပေးရ2 3ပါနော်3ပါနော်ဘောစီမလာရဟာမင်းလာဟေးဆက်ရှိပြီဆက်ခွန်ဆက်ခွန်နေပြီနော်ဆက်ပုံပေးနေရနော်ဟဲ့ကြည့်ပါဟာဟုတ်ကဲ့ပါကုသဇောကြီးရောက်ပါတယ်ဟာဟုတ်ကဲ့ကိုတကယ်ကိုကိုကြီးကျွန်တော်ချင်တော့လူပဲရမယ်နှလုံးသားတော့ရမှာမဟုတ်အလဲလူသားရရမယ်နှလုံးသားတော့ရမှာမဟုတ်တကယ်ကောင်းတယ်မဟုတ်ကိုကတော့အသက်ကြီးဦးမယ်မကြည့်ဘူးအစီအစီအစီကောင်းတော့ဘာသမားယူဆိုရမယ်နော်အစီကြောင်းအစီအတန်မကြောက်ဘူးလေဟုတ်ကဲ့โอเคပါกูตัดออกมิงลาบาเนาะโหตู้ขึ้นไปโหตู้ขึ้นตัวไปเนาะใจใส่ล่ะเด้อ๋อโอเคပါกูမျိုးမင်းသိရင်เนาะไม่เซ่บาอูนี่นะเราต้มเมโกกวินอ่ะเอ้าสู่ล่ะเด้บอสิบาเนาะเออบอสิบาตะลินบอสิบาแฮปปี้บอสิบาดูๆบาเว้ยอ๋ออ่ะสิบิตาเตยตอไลน์ตายาหนีบาเด้โอเคมิงลาบาเนาะพี่ตาพี่ตาอ๋อแล้วนี่ดิอาชีพนี่ดูเพิ่นจิ้งน่ะแหละโอ้โหไม่รู้ไม่รู้แม่พี่น่ะแล้วไปทําโอเคโอ้เนาะอ่ายัดเสร็จแล้วเนาะซอยดูแฟ้ถองนี่เนาะไม่ได้ครับครับครับอ๋อนี่มาบีเอสเดียวเนี่ยจิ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 เนี่ยอะไรเดี๋ยวจิเลยดูป่ะมึงอ่ะ1000เนี่ยเลยบีโอ้ดูป่ะเนี่ยนี่มันเลยดิโอ้เว้ยเว้ยไล่ไปจิเนี่ยจิเนี่ยไปบ้านบ้านแล้วเนาะ1000เนี่ยแล้วเอ๊ะแฟนปุ๊บเนี่ยแล้วကြားပြီအားကြီးကြားပြီဟိုးဘုတ်သေးဘုတ်သေးပါဗျာဟာခင်အောင်ကျင်းနေဗျာဆွဲတူ fight 2ဖြစ်သွားတယ် fight 2ပါဟုတ်တယ်ကိုယ်လိုက်ချင်းရဲ့အဲ့ပွဲတည်ဟုတ်ကဲ့ပါကိုယ်တယောက်တော့ဝဲဆိုတည်ရေပေါ့နော်ကြားပါလေအဝေးတယ်ဝေးတယ်ကဲ2ဖြစ်သွားပြီနော်ကပ်လူရောကတ်တော့ပါ72ပါအော်အလင်းအောင်မင်္ဂလာပါနော်ကိုကြီးဟုတ်ကဲ့ပါကိုကျော်ကြီးကျေးဇူးတင်ပါတယ်နော်ပြည်တင်လာမင်းတို့ရဲ့ဖခင်တို့တို့ဖြစ်နေတော့ကွန်မန်းတော့မပြီးတော့စိတ်နာပါဂျာကြီးစိတ်နာပါဖြစ်နေမှာလက်ဆက်ဖြစ်နေမှာကွန်မန်းတော့မပြီးတော့ကျွန်တော်စစ်တူးပါနော်ထုတ်ပါပါလေဖိတော့မလဲတော့မပြောဘူးဘယ်ရောက်ပါလဲအောင်ပါလေအောင်ကြံဖန်ပြီးလှုပ်တယ်နော်တူးစစ်ပါတူးစစ်ပါလည်းတော့လည်းဘောကလေးအမကုန်လည်းတော့ရတယ်။ဟိုဘောမိမိ။အာသွားဖမ်းတယ်ကွာ။ဘူးရ။ဒီတိုင်းမနေရလေ။လူဝဲလူဝဲကိုရီးယားမိသားမနေရလေအဲ့လိုပဲ။ဘူးရ။ရအောင်လည်းတော့ဘောကလေးကလူဘူးရမလည်းလည်းလိုက်ခိုင်း။အမောပါဘူးဒီရောင်းတဲ့ဒီရောင်းတဲ့ပြောင်းမှုပြောင်းမှုပြောင်းမှုလာလာလာဘောလာဒီလာတိုင်းလာရက်ဆက်တယ်နော်ကိုကျော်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 နေခိုင်းနေသမင်ကလည်းဟိုဘောမီလည်းမမီပါဘူးခံတော်မနော်နော်ပီနန်းကနေပြီးလဲပြီးတော့စီနာကိုပို့လိုက်မယ်နော်စီနာမှမကြိုက်စလန်ကိုပို့လိုက်မယ်နော်ဘယ်လုံးကြလာပြေးပေးပါကိုကျော်တော့လက်တော့ချီတော့ပြည့်တယ်72ပါ
好好，没抓呗。好嘛，那就啊，不露没抓呀，你。干啥呗？好嘛，那个喏。哎，就不抓的没抓。干。包机背下来溜的，单抓一个呗。毛继伟，就和我说的呀，都骗来了嘛，表你的，拉拉表你的，毛继伟。OK 吧，蚂蚁你来问。就一包。啊，没一包，那别拿嘛。那个酒壶啊，搞嘛哩啊，飘的，叫我们这边的飘多少来的，喏。那些里面有俺这边的，啊，好过来，赶紧喝个了嘛。没么？哎，酒吧，哎，酒吧不要。嘛，哎，酒吧。啊，好个哇 ，drawing boy 要话比侬贵。酒吧。好个吧，我们没注意，就那个钱在外边看嘛样的，喏。好个，不错哩，好嘞。啊，蛮难度偏大的呢。难度吧？我们的唯一啊，千万不能输，难度太大了。嗯，来嘛 ，OK 吧 ？OK 吧，明个啦吧？啊，平面路差个。给俺钓个。这个我也是，我这里也少嘛呀。啊啊啊！没有啊嘞！啊，没见没。啊，可罗的菜呢嘞？哦。我们来煮吧，喏。不要来表你的毛继伟。好的，甭说啥吧，喏。毛继伟，你有没来嘛？来表你的，喏，毛继伟。我把嘞裤子都没有耶，都是臭鬼他把嘞。没事。哪买嘛？都是小的。哪买嘛？都哪买？哈哈哈哈哈。要叫嘞，叫嘞，都叫嘞啊，好个吧，古叫伊什么哩？哎呀，没有这个，你干啥吧？哎，不就没事，没没。没事能不能？没没。好个吧。没事啊，伊。没得办法的，没得办法的。哎，哪里有这个办法？你不来买过？没有。我没吧，没得你嘛。好歹赚一杯，不算少的。第八个表嘛，顶完毕了。来，猪啊表。毛继伟啊，没见咯，没来嘛咯，搞么的呀？好个吧，毛不给伢出来。啊，比大个吧，你现在不好。不属于喏 ，eleven two 啊喏。给这个大东梅啊，这张大铁板这一带一步个去走，张大的住在这吧？没人跑了。有病的，没我我没我还没交。老张，我困难被留不了，困难。我看不到老张呢。没有困难被留不了，俺没有生活压力了。
ဒါကတော့11 2ဖြစ်သွားပြီเนาะ Senior Junior ဟုတ်တယ်ကိုတည်းဘွယ်သိန်း50လောက်ပြည့်တယ်ဒီကကလာလေးနဲ့ဘွယ်ဘယ်လိုလုပ်ကိုအဲ့ဒါကျွန်တော်ကဒါပေမဲ့ကျွန်တော်လည်းခက်တယ်တပွဲကအောက်နဲ့သုံးနေဖြစ်တာဒါပေမဲ့တို့ကလောင်းမသိမရှိတော့ကျွန်တော်ဟုတ်ကဲ့ပါကိုလူညူကျော်ရေဒီကလူတွေကတော့ဘေးကြီးကျွန်တော်ကတော့အမ2 11ပါနော်ဆရာလေးဘုံတိုင်းကြီးဟုတ်တယ်ရှိပါတယ်ဘေးနားမှာထင်ရတယ်ကျွန်တော်တို့ဟိုရှင်းတာကောင်းပါတယ်အကူရန်လင်းကြီးအဲ့ဒါတော့တယောက်နဲ့တယောက်ခင်လို့ပဲဖြစ်ဖြစ်မင်းလို့ပဲဖြစ်ဖြစ်ဒီလိုပါပဲဆက်ကြတာပါပဲနော်တယောက်နဲ့တယောက်ကတော့အကြီးသားပွဲဆိုတော့လေဒီသားပွဲတွေပေါ့ကွယ်ဟိုနိုးတော့ရလိုက် WAT no ဝေးလို့မရောက်သေးဘူးရဝေးလို့ရောက်မရမသိဘူးရှေးရငါးခုမှရောက်တာမသိဘူးမမြင်မိသေးဘူးအမကအရန်ပြတ်သွားပြီဗျာ level 2ပါဗျာနော်စက်တမတ်နော်စက်တမတ်ပါဟုတ်ကဲ့အိုက်ထအောင်ဟုတ်ကဲ့ဆရာလေးဆရာလေးဘာမင်္ဂလာပါနော်ကျွန်တော်တို့မြန်မာပြည်ကဒီလိုတော့သူရောမင်းတော့တောင်းဆရာပေါ်တော့မင်းများရှိပါတယ်တောင်းဆရာနဲ့မြောက်ဦးတီသုံးနေပြန်နော်ဟုတ်ဟုတ်လားမောပါဟုတ်တော့ညညတော့ပို့တင်ပြပါမယ်နော်ဟုတ်ကဲ့ပါမာကြီးမြန်မာပြည်ရဲ့ပြောတယ်လို့လောက်ပါလားလူကြောင်ကြီးတောင်းဆရာနဲ့ရုပ်ဒီနဲ့ပြဲဝဲရှိတယ်နော်မင်းတို့ဟာမိချို့ပြန်ပြီနော်ကိုချော်ကြီးတို့ဒီကားအရာဟုတ်ကဲ့ပါနော်ဖတ်တော့ပါပြီမကတော့ကြောင်ကလည်းလူစင်းတင်ထားပေးပါတယ်နော်ဟုတ်ကဲ့ပါပြောပြပါမယ်ဟုတ်ပါပြီเนาะမောင်ကြီးဝင်းကောင်းပါရဲ့တော်ဆိုရင်မရိုက်ပါနဲ့လို့ခက်ခွေးပြင်းပြောတော့ပါလဲခလေးတဲ့မလိုက်မတော့မချမ်းအဲ့ကောက်လူဟိုဘယ်ပိုင်လာလဲတင်လာအောင်ဘယ်ခါတိုင်းမှာရွယ်လာတာဘောင်းမှာပြီတော့ဘာလို့ရိုက်နေလဲတလုံးပေါ်ပါပြီတလုံးပေါ်ကအမြင်မှာမကွာဘူးဗျာကိုမြင်တယ်ဟာသူသူ့အတွေ့ပိုင်းငါရဲ့တရားဒီကအတွဲတွေမဟုတ်ဘူးແປ່ມາແດ່ອາຊີແປ່ມາປົ່ງຕင်ຖ້າເດຈົນອະກ່ອງມາເດຈົນລູຊຽນມາລູຊຽນປົ່ງຫໍຕင်ຖ້າໄປວ່າເນາະອະກູຍີ້ຢູ່ດູຊີນຽຈຸນຍາຂຶ້ນໄປວ່າເນາະກູຍີ້ບາບໍ່ໄດ້ຊິດີເລີຍເອົາແຕ່ວ່າກູນອກແຕ່ປ່ວຍຊິໄລຖັດເລີຍບໍ່ວ່າໂຕນີ້ດູຕ່ວຍວ່າအာဟုတ်ကဲ့ပါကိုဇော်မင်းဦးမင်္ဂလာပါနော်တူးတွဲပါဟုတ်ကဲ့ပါဦးကြီးကျွန်တော်ဆက်ပွဲရှင်လိုင်းလိုက်ပေးပါမယ်ဗျာနော်အာဟောင်းလိုက်တာပါလေငေါတော့ဒီနေ့ကကြီးရယူဝဲနဲ့ခေါ်တာမဖြုတ်မသိပါအောင်နော်အဲ့ဒါကျွန်တော်မသိပါဘူးစာကြောကတော့တူးချင်းချုပ်တာပါနော်အာကျွန်တော်အကောင်ကကျွန်တော်အခု reply လေးနဲ့ဟုတ်ပြီပြီမနော်ဆလာဟုတ်တယ်ကကြီးဘက်ကဘယ်လိုပြောလဲကျင်းဝက်ပြီးအောင်ဟိုဘက်ကအတွဲနေကြအတွဲလည်းမဟုတ်ဘူးဗျမော်လမြိုင်နဲ့ဒီရနဲ့ဟုတ်တူပါပတ်တော့မရှိဘူးလားရှိတယ်နော်ပတ်တော့ပွဲဆက်တာရေကိုပတ်တော့ကျွန်တော်လီဘရယ်ခေါ်တာဗျာနော်ကျွန်တော်တော့ပြေးမရပါဘူးတကယ်ကဲ point 2ဖြစ်ပါရောပိုင်2ပါမှာတော့14မှတ်မှတ်နဲ့ရန်ကွာချပါတော့ကဲ2 point 2 point မှာတောင်းရဆက်ပွဲရှိမှာအောင်ရှင်နေတော့တောင်းရမရှိသေးဘူးเนาะတောင်းရဒီနေ့ကပ်ပြီးတော့အမှုရတယ်เนาะဒီနေ့ပြန်မဆောင်ရတယ်မယ်ဒီတော့ဒီပေါ်တဲ့အဖြစ်နေဟုတ်ဘာပြန်ဖိုက်လဲမင်းဘာပြန်ဟမ်ဖိုက်လဲကဲ3 point ဟာ3 point 3 point မှာအတူတူမူနေဟုတ်ကဲ့ပါကိုထုတ်ခိုင်းကျွန်တော်မူလာဆဲပါနော်ဒီကျဲလေးမင်းမှာမတော့ဆက်မပြောင်းလဲ point 3 point ဟုတ်ကဲ့လောအဆောင်ဟုတ်တယ်ကိုလောအဆောင်ကိုအဆန်းတောင်းတာ
ဟိုဘက်တယောက်ကအစီပါနော်အဲ့တော့ပါတယ်ပြောပြပါအာကိုကြီးပတန်းအောင်ဆိုရအစီအစီရပေါ့တားမှုရကိုမိွားပြီးတော့ဘယ်သူတွေနဲ့ပါမိဖိုက်တာဒီဟုတ်လို့ဖိုက်တာဖိုက်တာရွေးနေတာပေါ့ရွေးတာမှာပေါ့ဖိုက်ပါဒီဖိုက်ပြပါရနော်ရာယူပါဟုတ်ပါဟေးရာယူရလဲကောင်းတော့ဘာမှမရကြည့်နော်ဟုတ်တယ်မိွားပြီးကိုไอ้ดาไอ้ดาอสงอสันอสีตะแม่ยาดาเตียวกว่าเนาะกว่าเนาะกว่าโอ้กว่ามาอ่าดาပြောတာဗျเนาะပုံဆွဲစာ우ကြီးอ่ะเนาะအခုเนาะရမ်းပြောရင်ကျွန်တော်မပြောတော့ဘူးဒါနေနေလေးဆိုင်ဦးလေးကိုကိုပြန်ပါเฮ้เออไอ้กูป่ะไอ้กูว่างาบาเก้ควายควายตัวเนาะเฮ้ยเนี่ยผมจะโพดแล้วไอ้ตัวบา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 เนี่ยผมจะโพดแล้วတောင်းလွှဲလိုက်တော့ဆယ်လေးတောင်းလွှဲမဲ့သူခုံးခင်ရေးရေးတောင်းလွှဲမဲ့သူခုံးခင်မဲ့ควายဖူးပါနော်တောင်းလွှဲမဲ့သူควายတောင်းလွှဲမဲ့သူควายရောင်းနေကြလေဒါဒီတောင်းလွှဲမဲ့သူဆယ်လေးရောက်ပြည်နေကြပြီလက်သေးဝင်တော့ဆောက်ဆက်ဆောက်အောင်လုပ်ပြီးတော့တောင်းကြအမိလေးဖြစ်နေအသားကြီးကနေ့တိုင်းမဲ့သတိရတော့ပြန်လာနေဟာเก็บพี่ซ้อมเก็บพี่ซ้อมครับครับไซส์ของเราได้เลยโอเคป่ะเจ๊สงามา3มาเนี่ยก็ไม่รู้สงามา4มา